Bangladesh နိုင်ငံထဲမှာအကြမ်းဖက်မှုတွေကြောင့်တည်ဆုံခဲ့ရတဲ့တက္ကမလူမျိုးတွေအတွက်ရည်စူးပြီးမြစ်တာဘို့ဆူတောင်းပွဲကိုဘူဒီတောင်မြို့နယ်ထဲကတက္ကမလူမျိုးတွေစုစည်းကျင်းပခဲ့ပါတယ်။ကိုအောင်သတင်းပေးပို့ထားပါတယ်ရှင်။ဇွန်လ2ရက်နေ့က Bangladesh နိုင်ငံစေတကောင်းတောင်တန်းဒေသရန်ကမတီခရိုင်ထဲကစက္ကမလူမျိုးတွေနေထိုင်တဲ့ကျေးရွာတချို့မိရှုတိုက်ခတ်ခံရပြီးတေကျေပြည့်စည်မှုတွေရှိခဲ့တဲ့အတွက်ရခိုင်ပြည်နယ်မှာနေတဲ့ချက်မာလူမျိုးတွေစုပေါင်းပြီးတေဆုံးသူတွေအတွက်ရည်စူးတဲ့ဆူတောင်းမြေတာဖို့အခမ်းအနားတစ်ခုကိုဘူတိတော်မြို့နယ်လောင်ချောင်းကျေးရွာဖုံတော်ကြီးကျောင်းမှာဇွန်လ10ရက်နေ့ကပြုလုပ်ခဲ့ပါတယ်။ကျွန်တော်တို့လူမျိုးတွေကအကျဉ်းဖက်သမားတွေကမြင်ရှိုးပြီးတော့အမျိုးမျိုးဒုက္ခတွေရောက်နေပါတယ်။တေလေးတေကြပါတယ်လို့တင်ရပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့ဝန်ကြီးကြီးပွေးပြီးတော့ကျွန်တော်တို့ကဆူတောင်းပွဲမှာသူတို့ခက်ခဲကြနေတဲ့ခက်ခဲတွေကိုအမှားကျွန်တော်တို့ဒီဒီပထုဘန်မှာဆွင့်ကြွေးပြီးတော့ကျွန်တော်တို့ဖူတောင်းပေးတာဖြစ်ပါတယ်သူတို့ကဒီဘေးကြားနေတဲ့ကြားရုံနေတဲ့ဘေးမှလွမ်းမြောက်စေချောင်းကိုကျွန်တော်ရေးပြီးတော့ဆွင့်ကြွေးရတာဖြစ်ပါတယ်ကြားရတာကရွာအင်းချေ900ကျော်လောက်မိရှုခံရတယ်ဆိုပြီးတော့ရွာ3ရွာလောက်တည်င်းရပါတယ်လွန်ဂူတူနေမှာပေါ့ဘင်္ဂလားဒေ့ရှ်ရရငါမတိခရင်ဆိုရင်လေကာကရာဆူရီမျိုးနီမှာဖြစ်ပါတယ်အဲ့ဒီကိစ္စတွေကကျွန်တော်လူမျိုးပါအခမ်းအနားကိုတက်ရောက်လာကြတဲ့ချက်မာလူမျိုးတွေကဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာအခက်အခဲနဲ့ရင်ဆိုင်နေရတဲ့သူတွေအတွက်ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကကူညီမှုတွေအများဆုံးပေးဖို့မြန်မာနိုင်ငံအစိုးရအနေနဲ့လည်းဘင်္ဂလားဒေ့ရှ်အစိုးရကိုတန်တမာနီးလန်းတွေအရကူညီမှုတွေပေးဖို့ဆောင်ရွက်စီစဉ်တယ်လို့တိုက်တွန်းခဲ့ကြပါတယ်ကျမတို့လူမျိုးမဟုတ်ဘူးတက်တက်ကျမတို့ကဒီနေ့လှုပ်တဲ့အလူပွေအားငငယ်ရဲလေးမပါဘူးအော်ဘယ်လိုလဲပါတီလေးလို့မဟုတ်ဘူးအဲဗုဒ္ဓဘာသာဟိုဖြစ်လို့ဒီလိုဗုဒ္ဓဘာသာအလူပိတ်ဆိုပြီးတော့မှအကုန်လုံးအဲမှာဖြစ်တဲ့အနေနဲ့ဆိုရင်အဲ့လိုမျိုးနောက်ရှေ့ဆက်ပြီးတော့မဖြစ်ရအောင်မလို့ဟိုကျမတို့လူမျိုးမဟုတ်ပေနဲ့အဲရခိုင်ဟိုဗမာကျမတို့ဒိန်းတဲ့လူမျိုးအကုန်လုံးပေါ့နော်ဒီလိုအခဲအခဲနဲ့မတူပြေးရအောင်ဟိုမဖြစ်ရအောင်မလို့ဟိုကျမတို့ကရှေ့ဆက်ပြီးတော့မှအေးရှင်းရှင်းနဲ့နေရဖို့အတွက်ကျမတို့မိခင်ရခင်အဖလို့ချက်မာလူမျိုးတွေဟာအိန္ဒိယဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံရခိုင်ပြည်နယ်ထဲမှာနေထိုင်ကြပြီးမြန်မာနိုင်ငံမှာတော့ဒိုင်းတဲ့လူမျိုးအဖြစ်သတ်မှတ်ခံထားရတာပါဘင်္ဂလားဒေ့ရှ်နိုင်ငံမှာဇွန်လအစောပိုင်းကဖြစ်ခဲ့တဲ့ပဋိပက္ခတွေကြောင့်အင်ဂျီ300ကျော်မီးလောင်ဖြစ်စီခဲ့ပြီးလူ၄ဦးသေဆုံးခဲ့တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံထုတ်သတင်းစာတွေကရေးသားကြပါတယ်ရခိုင်ပြည်နယ်တဲကလူမှုအဖွဲ့အစည်း16ခုနဲ့ဒိုင်းတဲ့လူမျိုးများတိုးတက်ရေးပါတီပြည်ထောင်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတို့ကလည်း